ဲ့အခုကျွန်တော်လက်ထက်မှာကိုင်းလာတော့ Asus ရဲ့ laptop တွေထဲမှာဈေးအသက်သာဆုံးလို့ပြောလို့ရရဲ့ Vivo Book ပေါ့နော်ဆို Vivo Book ကိုမှဒီကောင်လေးက14လက်မှာသုံးပေးထားတဲ့ performance ကလောလောဆယ် AMD ရဲ့ Ryzen 9 AI 9 8370 နဲ့လာမှာအဲ့ဒါကိုမှကျွန်တော်14လက်မှာ display ပေါ်မှာ 3K 120Hz OLED ကိုသုံးပေးထားတယ်ဆိုတော့ Vivo Book တစ်လုံးအနေနဲ့ performance လည်းကောင်းနေတယ် display လည်းကောင်းနေတယ်ဆိုတာကြီးကကျွန်တော်တို့ဘလိုပြောမလဲလုံးဝ perfect almost perfect လို့ပြောလို့ရတော့တဲ့ level အတိုင်းတာတစ်ခုထိရောက်လာပြီအဲ့တော့မှာ full IO port IO port တဲ့အနေနဲ့ကျွန်တော်ဒီမှာ type ပြီးနှစ်ပေါက်ပါလာမယ်ဒီဘက်မှာ SD slot micro SD slot မှာထည့်ပေးထားသေးတယ်ပြီးတော့ဒီမှာ type C HDMI နဲ့ audio port ပါလာမယ်ဆိုတော့ဒီနှစ် Vivo Book ကအရင်အတက်ဆိုင်အများကြီးမိုက်လာတဲ့ Vivo Book လို့ပြောလို့ရတယ်နောက်ဒီ AMD ရဲ့ AI ထစ်သွားတဲ့အတွက်နော်ကိုပိုင်တော့တုံးလို့ရသွားမယ်ဘက်ထရီအနေနဲ့ဆိုရင် 75 watt hour ဆိုတော့ဒီ Vivo Book S14 OLED လေးကလည်းမြန်မာနိုင်ငံကိုရောက်ဖို့ရှိရဲဆိုတော့မြန်မာနိုင်ငံရောက်မှာပဲကျွန်တော်တို့အသေးစိတ်လေးတွေဒီထက်ပိုပြီးတော့ review လေးတွေလုပ်ပေးသွားပါမယ်မြန်မာနိုင်ငံမှာကျွန်တော်တို့တဲကြေကြိုက် chipset လို့ပြောလို့ရတယ် Qualcomm ရဲ့ Snapdragon chipset ကတော့နောက်ဆုံးတော့ laptop တွေပေါ်ရောက်လာပါပြီဆိုတော့အခုလောလောဆယ်ကျွန်တော်လက်ထက်မှာကိုင်ထားတာက Asus ရဲ့ Vivo Book ပဲဒါပေမဲ့သူကQualcomm Snapdragon X Elite ကိုတုံးထားတဲ့ version ပေါ့နော်ခုနကျွန်တော်ပြောပေးခဲ့တာ AMD ရဲ့ Ryzen AI 9 8370 ဆိုတော့ performance တွေကတော့ကိုယ့်ရဲ့ demanding ပေါ်မူတည်ပြီးစိတ်ကြိုက်ရွေးလို့ရတယ်လောလောဆယ်ဒါပေမဲ့ဒီကောင်လေးမှာဘာရီထူးခြားသွားတာလဲဆိုတော့ Snapdragon X Elite ဖြစ်သွားတဲ့အတွက်ကျွန်တော်တို့ AIM based ပဲဖြစ်နေသေးတဲ့အတွက် PC app တွေအကုန်လုံးနဲ့တော့ compatible ဖြစ်အောင်မှာမဟုတ်သေးဘူးဆိုတော့ဒီနေရာမှာကျွန်တော်တို့ low check ကလေးတွေတော့ရှိနိုင်သေးတယ်နောက်တစ်ချက်ကသူ့မှာကဒီနေ့ခုနကကျွန်တော်ပြောခဲ့လိုမျိုးပဲဒီ computer key computer button လို့ပြောလို့ရတဲ့ AI button copilot button ပါလာပြီပေါ့နော်ဆိုတော့ဒီ copilot button ကဒီ Snapdragon X Elite မှာ45 top ပဲရှိသေးတယ် AMD ရဲ့ဒီနေ့မှစပြီးမိတ်ဆက်လိုက်တဲ့ Ryzen AI 9 86370 မှာကြတော့ကျွန်တော်တို့50 top ဖြစ်သွားပြီဆိုတော့ဒီဦးဆုံးထွက်တဲ့ကောင်ခံလိုက်ရတာပေါ့နော် 5 top တော့ကျန်ခဲ့သွားတာပေါ့နော်ဆိုတော့ဒီ copilot feature တွေထဲမှာလောလောဆယ်ကျွန်တော်တို့အမိုက်ဆုံး features တစ်ခုကဘာလဲဆိုတော့recall လုပ်လို့ရတဲ့ features ပေါ့နော်ဒီ features ကအရင်လည်းပိုက်တယ်လို့အရင်လည်းအန်တရယ်များတယ်ဘာ features လဲဆိုတော့ recall ဆိုတဲ့ features ဆိုတော့ဒီ3ပတ်လောက်အတွင်း3လအတွင်းမှာကျွန်တော်တို့သုံးထားသမျှအကုန်လုံးကိုဒီမှာ recall search နှိပ်လိုက်တာနဲ့ပြန်ပြီးတော့ရှာလို့ရတယ်အကယ်၍တစုံတစ်ယောက်ကကိုယ့်ရဲ့ laptop ကို password သိလို့ဖွင့်ပြီးတော့မင်းဘာတွေသုံးထားလဲဆိုပြီးရှာမယ်ဆိုရင်လည်းအလွယ်တကူရှာလို့ရရဲဆိုတဲ့သဘောပဲဆိုတော့ဒီဟာကအသုံးပြုတဲ့ပုံမူတည်ပြီးတော့အသုံးလဲတဲ့တယ်အန်ဒီရလည်းများတယ်။ Okay ဆိုတော့ဒီ Qualcomm ရဲ့ Snapdragon X Elite သုံးပေးထားတဲ့ Vivo Book S15 ဒီကောင်လေးကကျွန်တော်မြန်မာနိုင်ငံထဲကိုဝင်လာဖို့ရှိတယ်။ဆိုတော့မြန်မာနိုင်ငံရောက်မှာပဲကျွန်တော်တို့ performance ဘယ်လောက်ရှိလဲ၊ဘယ် app တွေနဲ့ compatible ဖြစ်ပြီလဲဆိုတာကိုဆက်ပြီးတော့ပြောပြပေးမယ်။ဆိုတော့ဒီနေ့တော့ဒီလောက်ပါပဲ။